Iron Man ကသူ့ရဲ့တန်ချက်ကဝတ်စုံကိုဖန်တီးတဲ့နေရာမှာဘာလို့ Vibranium ကိုမသုံးတာလဲဆိုတာတင်သိပါသလား Vibranium ကကမ္ဘာပေါ်မှာအမှားကျောဆုံးတစ်ခုဖြစ်ပါတယ်တကယ်လို့တိုနီတာတိုက်တန်ချုပ်ပေါ်မှာ Thanos နဲ့ထိတ်တိုက်တွေ့တုန်းက Vibranium ဝတ်စုံကိုဝတ်ဆင်ထားခဲ့မယ်ဆိုရင်သူဒီလောက်ထိပြင်းပြင်းထန်ထန်ဒဏ်ရာတွေရခဲ့မှာမဟုတ်ပါဘူးဒါပေမဲ့ဘာလို့ Iron Man ကနောက်ဆုံးမှာနာနိုနည်းပညာသုံးဝတ်စုံကိုပဲရွေးချယ်ခဲ့တာလဲအဖြေကတော့Vibranium ကကမ္ဘာပေါ်မှာအလွန်မင်းရှားပါလုံးလို့ပါပဲပြီးတော့ Iron Man ရဲ့အဖေကရှိသမျှ Vibranium တွေအကုန်လုံးကိုကပ်ပရိန်အမေရိကရဲ့ဒိုင်းဖန်တီးဖို့သုံးလိုက်လို့ပါပဲဒါကြောင့် Iron Man ကဝတ်စုံလုပ်ဖို့ Vibranium ကိုသုံးချင်ရင်တောင်မှသူရနိုင်မဲ့နည်းလမ်းမရှိတော့ပါဘူး Vibranium ကအရန်တည်ငြိမ်ပြီးသူ့အတွင်းထဲမှာ Electron ရွေ့လျားမှုမရှိသလောက်ပါပဲဒါပေမဲ့ Iron Man ရဲ့ဝတ်စုံကပြန်တန်းဖို့လိုသလိုစွမ်းရည်မျိုးစုံကိုထုတ်သုံးနိုင်ဖို့လည်းလိုအပ်ပါတယ်ဒါကြောင့်နှိုင်းရှင်ကြည့်မယ်ဆိုရင်နာနိုဝတ်စုံက Iron Man လိုအပ်ချက်ပေါ်မူတည်ပြီးပုံစံမျိုးမျိုးပြောင်းလဲနိုင်ပါတယ်ဒါအပြင် Vibranium ဆိုတာလည်းလုံးဝမပျက်စီးနိုင်တာမျိုးတော့မဟုတ်ပါဘူး Vibranium နဲ့လုပ်ထားတဲ့ပရှင်ရဲ့ခန္ဓာကိုယ်ကကြောက်တုံးကို Thanos ကလက်တစ်ဖက်တည်းနဲ့ဆွဲထုတ်ပစ်ခဲ့ပါတယ်ကပ်ပရိန်အမေရိကရဲ့ Vibranium ဒိုင်းဆိုရင်လည်း Thanos ကြောင့်ပျက်စီးခဲ့ရပါတယ်ပြီးတော့ Vibranium မှာတည်စေနိုင်တဲ့အားနည်းချက်တစ်ခုရှိပါသေးတယ်အတန်လိုင်းတွေမိသွားရင်အဲ့ဒါသုံးမရသလောက်ဖြစ်သွားတတ်ပါတယ်နာနိုဝတ်စုံကိုရန်သူတွေဖျက်ဆီးလို့ရတယ်ဆိုပေမဲ့နာနိုမုံလေးတွေကပျက်စီးသွားတဲ့နေရာတွေကိုချက်ချင်းပြန်ပြင်ပေးနိုင်ပါတယ်ဒါကတော့တိုနီဘာလို့ Vibranium ကိုမသုံးခဲ့ရတယ်လဲဆိုတဲ့အဖြေပါပဲ